အရင်1200လောက်ပဲကြာတယ်နော်10သားကို1200လောက်ပဲကြာတယ်ဒါအခုကျွန်တော်တို့လုံးဝ final တွက်လိုက်တဲ့ချိန်မှာကဲ50သားတွက်ကြည့်မယ်နော်တိုက်ထားတယ်ကဲလက်မှန်တော်တယ်နော်50သားနည်းနည်းပဲပို့ကဲကဲဟုတ်တယ်ပဲကဲ50သားကျွန်တော်တို့6000လောက်ပဲကြာတယ်နော်စီနဲ့နော်ကျွန်တော်တို့ဒါ6000လောက်ပဲကြာပါတယ်နော်ကဲပစုံကြောက်ကြော်ဒီကြော်နီးလေးကိုရောင်းစားလို့ရအောင်ဒီဗီဒီယိုလေးကတပိကြော်လေးရောင်းစားလို့ရအောင်ကျွန်တော်တို့တင်ပေးခြင်းဖြစ်ပါတယ်ဒီမှာပါဒါအရသာလေးကျွန်တော်ပြမယ်နော်အရသာလေးဒီမှာလာကြည့်ပါကပ်ပြသမီးဒီမှာနော်ပစုံကြောက်နိုင်ခြင်းနဲ့နော်တွေ့ရနော်ပစုံကြောက်နိုင်ခြင်းနဲ့ပစုံကြောက်သုံးလိုက်တာညင်ကြောက်လေးတွေပါနော်ညင်ကြောက်လေးတပိတ်တာသိန်း1000ခွဲပဲရှိတယ်သမီးလေးနဲ့နော်ဒါ1000ဒါကိုကျွန်တော်တို့ရောင်းစားမယ်ဆိုရင်ဒါ6000မိုးပဲရှိတယ်6000မိုးဒါလေးကြော်ပြီးမိသားစုတနေ့နည်းစားမယ်ဆိုရင်အများကြီးတက်တာတဲ့တပိကြော်တစ်ခုရအောင်ကျွန်တော်တို့စမ်းသပ်ကြည့်လိုက်တာပါကျွန်တော်တို့စင်းစရာနဲ့တကွတေချာလေးလုပ်ပြီးတော့မှတွက်ကြည့်ပေးတာသမီးဒါလေးသမီးလေးနည်းနည်းဖယ်ကဲဒါလေးကျွန်တော်တို့နေကြည့်လိုက်မယ်နော်နည်းနဲ့မနေ့ကလှူဒန်းမဲ့အတူပါကဲဘယ်စုံကြောက်ကြော်ငပိကြော်မဟုတ်ဘူး sorry မှားလို့နော်ဘယ်စုံကြောက်ကြော်ဒီမှာကြည့်နေလိုက်တော့ဘယ်စုံကြောက်ကြော်လေးဘယ်စုံကြောက်နိုင်ခြင်းလေးနဲ့နော်ကဲရတာကောင်းကောင်းလေးနဲ့စားလို့ရပါပြီပဲပြုတ်တော့လေးတဲ့နော်ကဲဆန်ငါရီအဆင်ပြေပါပြီဒီဘက်မှာအပြီးတော့တုံကြီးရတော့ပြပြီးသွားပြီဒီဘက်မှာဘယ်လိုကြောက်ဟုတ်ပြီလား sorry ပါပဲထောဘက်ပါတန်ငါ1000အတွက်ပဲထောဘက်ပြုတ်ထားတာပါနော်အရန်ကောင်းပါတယ်ပဲထောဘက်ကနော်ကဲကျွန်တော်တို့ဒီလောက်ဆိုရပါပြီကဲစောင်းလင်းဆိုသမီးလားဆိုတော့ကျွန်တော်တို့နော်ဟိုတိတ်မမြည်ရဲပါဘူးနော်ရပြီတစွန်းနဲ့စွန်းဆိုနော်ဟိုအလူရှင်များနားတယ်ပေးပါဟိုဝေဖန်မှုတွေများတဲ့အတွက်ကျွန်တော်တို့မမြည်လာပါနော်အလူရှင်တွေစိတ်တိုင်းကြမြည်ခြင်းပေးပါတယ်ဒါပေမဲ့ဝေဖန်မှုတွေဟိုကလေးတွေဆိုတိတ်နားမလဲတော့ကျွန်တော်ကလည်းကလေးတွေကိုဆုံးမတဲ့အပိုင်းမှာပါတဲ့အတွက်တချို့ကလေးတွေမုန်းတယ်ကလေးတွေလာဆဲနေရောသမီးမိန်းကလေးတွေအတွက်ထိန်းသိမ်းလေးလုပ်ဖို့နော်ဟိုသမီးမိန်းကလေးတွေနော်တားယောက်ျားလေးတွေအတွက်ကောကလေးတွေအတွက်ဆုံးမတာရှိတော့သူတို့နည်းနည်းနားခါတာအဲ့တော့ကျေးဇူးတင်ပါတယ်ကဲဒီနေ့ကဥတင်ဝင်းဒေါ်ကျင်တီအားဒေါ်ကျင်တီတားမောင်တင်မိုးဦးမောင်တင်စိုးအောင်တားမောင်ဆွမ်းထက်ကျော်မိသားစုโอเคနော်ကောင်းကြโอเคကောင်းကြိုက်ကုမ္ပဏီလီမိတက်က9သိန်းကျပ်ထူတန်းပါတယ်တဲ့ဥတင်ဝင်းဒေါ်ကျင်တီတားမောင်တင်မိုးဦးမောင်တင်စိုးအောင်တားမောင်ဆွမ်းထက်ကျော်မိသားစုโอเคကောင်းကြိုက်ကုမ္ပဏီလီမိတက်ကရင်9သိန်းကျပ်ထူတန်းပေးတာဖြစ်တဲ့အတွက်โอเคကောင်းကြိုက်မိသားစုကျမ်းမာချမ်းသာဘေးပြဝေးကွာပြီးကောင်းကျိုးလိုဝါဆန္ဒဒီနေ့ရဲ့မတီလူတန်းတဲ့လူရှင်ဖြစ်ပါတယ်ဒီနေ့က9သိန်းကျော်10သိန်းကုန်ပါတယ်လိုအပ်တဲ့ဟာကိုတရက်တရာမိသားစုတွေကဖြည့်ဆွက်လူတန်းပါတယ်နောက်လာကြရင်တော့ဒီလထဲမှာပြီးခဲ့တဲ့လတော့ကျွန်တော်ဓမ္မပီတိကရင်မတီလူတန်းတာများပြီးတော့ဟိုဂျုံ3စိတ်390 80လောက်ကိုတော့တရက်တရာမိသားစုကလှူဒန်းပေးပါတယ်နောက်လာမှလည်းတရက်တရာမိသားစုရောကျွန်တော်တို့ကစွန့်ချက်တွေမှာလှူပေးပါအောင်မယ်တရက်တရာမိသားစုတရက်တရာလှူရှင်တွေကလည်းအလွန်တန်မရှိတော့နေသွားပါဘူးနော်မရှိတော့နေသွားဒါလေးကိုထိန်းသိမ်းလေးနဲ့ကျွန်တော်တို့တွေဟိုစိုက်ပြီးလှူဒန်းပေးနေပါတယ်နောက်လှူဒန်းတဲ့လှူရှင်များရှိရင်လည်းကျွန်တော်ပြန်ထည့်လို့ရအောင်လို့စိုက်ပြီးလှူဒန်းပေးနေပါတယ်နော်ကဲနောက်ပြီးတော့ဟိုစပေါ်လာစင်လှူဒန်းဟို
10နှစ်လူတန်းထားတဲ့လူခု14 5ဦးလောက်ရှိတယ်နောက်တစ်နှစ်သမားလေးတွေကကုန်တာကြားလာပြီ2နှစ်သမား5နှစ်သမားလေးတွေ3 4ဦးလောက်ရှိမယ်เนาะဒါလေးတွေနဲ့တူကျွန်တော်စင်းစရိုက်နဲ့အကုန်လုံးတိကျရှိပါတယ်เนาะကဲလူတန်းနဲ့ okay ကောင်းကြိုက်မိသားစုအားလုံးကျမ်းမာချမ်းသာဘေးပြဝေးကွာပြီးဥတည်ဝင်တော်ကျင်တီမိသားစုကျမ်းမာချမ်းသာပါသည်မောင်တင်မိုးဦးမောင်တင်ဆိုးအောင်တာမောင်ဆွမ်းတက်ကျော်မိသားစုတို့ကျမ်းမာချမ်းသာကောင်းကျိုးလိုပါဆန္ဒပြပါစီဒေါက်တာဦးမြင့်မောင်သိန်းဒေါ်ဝင်းချိုလှမိသားစုတသိန်းကျပ်လှူဒန်းပါတယ်ဒေါက်တာဦးမြင့်မောင်သိန်းဒေါ်ဝင်းချိုလှမိသားစုကျမ်းမာချမ်းသာကောင်းကျိုးလိုပါဆန္ဒပြပါစီဤကုသိုလ်သည်နိဗ္ဗာန်ထောက်ပံ့ဖြစ်ပါသည်လို့ကုသိုလ်ဒါ6သိန်းဖြစ်သွားပြီနောက်9000လှူဒန်းတဲ့လူတွေကမရှုမဝကျော်ဤမွေးနေ့လူပါတဲ့မရှုမဝကျော်ကျမ်းမာချမ်းသာဘေးပြဝေးကွာပြီးကောင်းကျိုးလိုပါဆန္ဒပြပါသည်ဤကုသိုလ်သည်နိဗ္ဗာန်ထောက်ပံ့ဖြစ်ပါသည်မွေးနေ့ပိုင်းနောက်အသက်120တိုင်းလူဝင်ဆန္ဒ၏တလုံးဝတည်းပြည့်စုံပါသည်ဆက်လက်ဦးမြင့်စိန်အာရည်စူးပြီးတော့ဒေါခင်စိုးမိသား3000ကျပ်ပါတဲ့ဦးမြင့်စိန်အာရည်စူးပြီးတော့ဒေါခင်စိုးမိသားသူက3000ကျပ်လူရန်တာဖြစ်တဲ့အတွက်အားလုံးပဲကျေးဇူးပကတည်းရှိပါတယ်ဦးမြင့်စိန်ရောက်ရဖို့မှနေပြီးတော့အမြဲတမ်းလူနေကြလူရှင်လေးဗျနော်ဒါကြောင့်မလို့ဦးမြင့်စိန်ရောက်ရပုံမှနာမယ်ဤကုသိုလ်ကိုဝမ်းမြောက်မှုမော်တာရုခေါ်ပါကုသိုလ်အမြယူတော်မူကြပါကုန်လောသာဓုဦးမြင့်စိန်ကုသိုလ်အမြယူတော်မူကြပါကုန်လောသာဓုဦးမြင့်စိန်ကုသိုလ်အမြယူတော်မူကြပါကုန်လောသာဓုဆက်လက်ပြီးတော့ဝိနည်းဒုက္ခိတဒုက္ခိတတတ္တဝါအလုံးနဲ့တူရနေခဲ့ကြတဲ့အလူရှင်တွေအားလုံးကျမ်းမာချမ်းသာကောင်းကျိုးလိုပါဆန္ဒနဲ့တူဤကုသိုလ်တွေကိုကျွန်ုပ်တို့နဲ့ထက်သူဝိနည်းတွေအားလုံးကိုအလူရှင်တွေကိုစားအမြတ်တမ်းများပေးပါပြီကုသိုလ်အမြယူတော်မူကြပါကုန်လောသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုအားလုံးပဲကိုယ်စိတ်နှပြကျမ်းမှာကောက်ချမ်းသာကောင်းကျိုးလိုပါဆန္ဒပြကြပါစီတတ္တဝါမှန်သူတရားတွေ့ချမ်းမြေ့သားရာရှိတော်မူနိုင်ကြပါစေခင်ဗျာ